မင်္ဂလာပါရှင်ဒီနေ့တော့လေဘူးမေကနေမကောင်းဖြစ်နေတဲ့ဖိုးဖွားတွေကိုချက်သားအချိုနှက်လေးသွားပို့မလို့ပြင်ဆင်နေတာပါဘူးမေလေးချက်အချိုနှက်နီးလေးကိုအလင်းမီသလောက်ပြောပြပေးမယ်နော်အရန်လဲလွယ်လို့အတူချုံလေးပဲပြောပြပါမယ်အားပေးပါအောင်နော်ချက်ဖို့ပြင်ဆင်ပါမယ်ပထမဆုံးဘူးမေရလေချက်ပေါင်ကိုတုံးထားပါတယ်တန့်စင်ပြီးသားချက်ပေါင်ထဲကိုမှုန်းထားပါမယ်နော်ပြီးလို့ရှိရင်တော့ချက်သားမုန့်လေးကိုထည့်ပါမယ်မိမိနှစ်သက်တဲ့လောက်ပေါ့ပြီးလို့ရှိရင်တော့ပဲငံပြားရဲ့အနောက်ရည်ကိုထည့်ပါတယ်ပဲငံပြားရဲ့အနောက်ရည်ပြီးရင်ခရူးစီလေးကိုတုံးပါမယ်ခရူးစီပြီးလို့ရှိရင်တော့နှမ်းစီလို့ခေါ်တဲ့ seasoning oil ပေါ့နော် seasoning oil လေးကို teaspoon တစ်စွန်းစာလောက်ထည့်ပါမယ်ပြီးရင်တော့ဒါကတော့ဘူးမေလက်ဆွဲကြက်သွန်ဖြူမုတ်ချင်းမုတ်လေးပါဒါကတော့ပဲငံပြားရဲ့အကြည်လေးပါပြီးလို့ရှိရင်ဒါတွေအားလုံးကိုအထဲတဲ့အသားတွေကိုပေါ့နော်စိတ်ဝင်နေအောင်လို့ဘူးမေကလက်နဲ့နာလေးနေပေးပါမယ်နော်ငရုတ်ကောင်းကြိုင်လဲငရုတ်ကောင်းထည့်ပါဘူးမေသွားပြီးမဲ့လေအဖိုးကကြတော့ငရုတ်ကောင်းမစားလို့ငရုတ်ကောင်းမထည့်ထားပါဘူးပြီးရင်တော့ချက်သွန်ဖြူကိုထည့်ပါမယ်နော်အမှန်တကယ်တော့ဥလိုက်ကိုလေရိုက်ထည့်လိုက်လို့ရပါတယ်ဘူးမေကတော့ဒါလေးပဲရှိလို့ဒီလိုလေးပဲထည့်လိုက်တာပါခဏလေးနှက်ထားပြီးတဲ့ခါမှာတော့ဘူးမေရေလေးနည်းနည်းလေးထည့်ပြီးတော့မီးပေါ်မှာမီဒီယမ်လောက်တောင်မရှိတဲ့မီးလေးနဲ့တည်ထားမယ်နော်သူကအဲ့လိုမျိုးအီလေးအဲ့လိုဖြည်းဖြည်းလေးတည်တဲ့ခါကလေအီပြီးတော့ပုံစံမပြတ်အတိုင်းရပါတယ်အသားလေးကလူလောက်တဲ့အနေထားကိုရောက်ပြီးဆိုရင်တော့ဘူးမေကခွာထားတဲ့ကြက်သွန်လေးကိုနှစ်သက်တဲ့လောက်ထည့်လိုက်ပါပြီဘူးမေရဲ့ကြက်သွန်လေးကတော့နည်းနည်းကြီးနေရပါတော့တရုတ်မဆလာလေးရှာကောပါကောလေးထည့်လိုက်ပါသေးတယ်ဘူးမေမိသွားလို့ပါဒါကတော့ကြက်သွားပါပြီအပူမေနဲ့ဘူးဖေနဲ့သွားပို့ဖို့ပြင်ဆင်နေတာပါဘူးတို့ကကြောင်းသွားတယ်ဆိုတော့လေဒီနေ့ကရာသီဥတုမကောင်းပါဘူးဒီနေ့ဆိုရင်လေ14 degree centigrade အထိတောင်ရှိသွားပါတယ်ဒီတော့ Christmas New Year တော့အားဖြားနေတယ်လေ volunteer လုပ်တဲ့ကြောင်းလေးကိုမသွားဘူးပေါ့နော်ဒီနေ့ကဒီ Christmas ကနေစပြီးတော့သွားလိုက်တာဒီနေ့မှပြန်သွားတာဒါကတော့အပူမေအတွက်လက်ဆောင်ရခဲ့တာတေးကြီးကြီးအတိမဲ့ပြပြီးလို့ဦးမေကကျေးဇူးတင်ပါတယ်ဒီနေ့နဲ့ကြတယ်ဒီနေ့နဲ့ကြတယ်တအားကြီးမထူပေမဲ့လေနည်းနည်းလေးဖြူဖွေးသွားတဲ့ခါကျတော့ဆောင်းနေဒီဦးမေတို့ကနေရဲ့ဆောင်းနေပုံလေးပေါ်သွားတာပေါ့နော်ကဲဦးမေကိုဒီမှာပြပြီးလို့ဦးမေချင်လက်ပါတယ်ဒီမှာပြလို့ချောင်းလေးပါတန်တန်အမေကိုရောက်ပါပြီရောက်ပါပြီဟောချင်းချင်းပြပါပြီဒီမှာတရားဦးမေရဲ့အမေဦးမေကပထမလောနေပါလေဒီနေ့ပထမအပဲချက်ပါတယ်အရေးအကြောင်းဆိုရင်တည်းအောက်ကနေတော့ခွန်ချလို့ရတယ်ပါကဲဒီနေ့ရောက်ပါပြီဟာပြန်လို့ရနေရအဲ့ဒါဆိုရင်တော့ Hello bye bye ရောက်ပါပြီကျမကြပါစီချမ်းသာကြပါစီနော်ဘယ်လိုပြောအခက်ခဲတွေပဲရှိပေါ့နော်ဘယ်လိုပြောမလဲဆိုအားတင်ပြီးတော့ကျော်လွှားနိုင်ချပါစေဒီကနေ့ကလေကြက်အချိုနဲ့လေးကအားလုံးဝေခွဲပြီးပေးလိုက်တဲ့ခါကျတော့အပူလေးအတွက်မပါလို့အပူလေးစားနေတောင်းနေပုံလေးမရလိုက်ပါဘူးเนาะအားလုံးကိုတောင်းပန်ပါတယ်